အားလုံးပဲမင်္ဂလာပါအားလုံးကိုယနေ့ကျွန်တော်ပြောပြချင်တဲ့အကြောင်းအရာကExcel နဲ့ပတ်သက်တဲ့ Excel ပေါ့နော် Excel ကိုကျွန်တော်ဒီနေ့စပြီးတော့ဒီနေ့ချင်းစပြီးတော့ညဝေသွားမှာဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော် Excel ကိုစပြီးတော့ဖွင့်တဲ့နည်းလေးတွေပေါ့နော်ခြေခံစအောင်နော်ဒီမှာတော့ဖွင့်တဲ့နည်းမျိုးရှိပါတယ်အဲ့ဒီဘယ်လိုစဖွင့်တယ်ဆိုတာလေးကိုကျွန်တော်ကညဝေပြမှာဖြစ်ပါတယ်ခင်ဗျာโอเคအဲ့တော့ကျွန်တော်တို့ဆက်လိုက်ကြအောင်နော်ဒါဆိုလို့ရှိရင် copy ရ okay အဲ့ဆိုကျွန်တော်ဒီ star ထဲမှာဒီ window ထဲမှာနှိပ်လိုက်မယ်ဒီထဲမှာကျွန်တော်က Excel လိုက်ရှာလိုက်နော်ဒီ Excel လို့တွေ့ရနော်အဲ့တော့ Excel နှိပ်လိုက်လို့ရှိရင်ကျွန်တော်တို့နှိပ်လိုက်မယ်ဒါဆိုဒီ plus work post ဆိုတဲ့နှိပ်လိုက်လို့ရှိရင်ဒါ Excel ကိုစတင်ပြီးတော့သုံးပြလို့ရမှာဖြစ်ပါတယ်ဒုတိယတနည်းအနေနဲ့ကျွန်တော်ဒီ type here to search for နေမှာ Excel လိုက်ရှာပြီးတော့this sorry Excel ဆိုရိုက်ရှာလိုက်တာနော်ဒါ Excel လို့ပေါ်နေလို့ကျွန်တော်ကအနာတက်ခေါ်လိုက်တယ်ဥပမာe လေးကိုနှိပ်လိုက်တဲ့အချိန်မှာဒီမှာသူ Excel လို့ပေါ်နောက်မှာရေးစရာမလိုတဲ့ Excel ပေါ်ကျွန်တော်အနာတစ်ချက်ခေါ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်မစားရင်တော့ပြရပါပြီ plus purpose ဆိုတာဒီမှာ Excel ကိုစတယ်သူများကိုဒါဆိုပြလိုက်မယ်နော်ဒါဆိုနှစ်နည်းရှိတယ်နော်နောက်တစ်နည်းကကျွန်တော်တို့ဒီကွန်ပျူတာမှာရှိတဲ့ window key လေးရဲ့ R လေးရဲ့နေလိုက်မယ်ဒီလိုရရတယ်နော် sorry window ရဲ့ R ရဲ့နေလိုက်window ရဲ့ R ရဲ့နေလိုက်တဲ့မှာဒီပေါက်ထဲမှာကျွန်တော်ကဒါလေးနေလိုက်ပြီးတော့ Excel လို့ရချင်တယ်အဲ့ဒါရဲ့နေလိုက်ရတယ်ဒီမှာ OK လေးကိုနေလိုက်ရတယ်နော်ဒီ OK နေလိုက်ဒါဆိုလို့ရှိရင် Excel ဖိုင်ဖွင့်တယ်ဒါဆို block workbook ဆိုပြီးကိုနေလိုက်လို့ရှိရင်ကျွန်တော်တို့စာတန်းအသုံးပြုလို့ရပါတယ်နော်သုံးနည်းရှိတာနော်နောက်တစ်နည်းကကျွန်တော်တို့shortcut key shortcut လေးလောက်တာပေါ့ဒီလိုမျိုး shortcut လေးလောက်တာ shortcut လေးလောက်ပြီးတော့သုံးပြမယ်ဆိုလည်းရပါတယ်နော်ဟောဒီlike ဒီ Excel ကိုကျွန်တော်ကဒီပေါ်ရောက်ပြီးတော့မှာ shortcut key အနေနဲ့သုံးကျင်တာပေါ့သုံးနေတယ်ဆိုလို့ရှိရင်ကျွန်တော်ကExcel ကိုတွားလိုက်မယ်Excel ကိုတွားလိုက်ပြီးတော့ဒီ mode ကိုနေလိုက်မယ်နော်ကဲ pin to taskbar လို့နေလိုက်လို့ရှိရင်လည်းကျွန်တော်ဒီ taskbar ပေါ်မှာသူရောက်နေပါဗျာဒီ taskbar ကိုရောက်လာနော်အဲဆိုလို့ရှိရင်ကျွန်တော်ကဖွင့်လိုက်မယ်ဆိုလို့ရှိရင်လည်းဒါဆိုရင် Excel ဖိုင်ရပါပြီနော်ဒီအဆိုလို့ဒီမှာဖွင့်လိုက်ရင်ရပြီအဲဒါဆိုဒီနေ့တော့ဖြစ်ပါပြီနော်နောက်တစ်ခုကကျွန်တော်ဒီကနေပြီးတော့ right click နဲ့လိုက်တယ်ပြီးရင် new ကိုနှိပ်လိုက်တယ်ပြီးလို့ရှိရင်ဒီမှာ Microsoft Excel worksheet ဆိုလေးနှိပ်လိုက်မယ်နော်အဲဆိုဒီမှာဒါကိုနှိပ်လိုက်ဆိုရင်တန်းပြီးတော့သူကကြာနော်ဇေယျတန်းကြာဒါဆိုတန်းပြီးတော့သုံးလို့ရဒီဟာလေးကိုလိုချင်တယ်ဆိုလို့ရှိရင်လည်းkeyboard က delete နဲ့လည်းရတယ် right click နဲ့ပြီးတော့ sorry right click နဲ့ပြီးတော့ကျွန်တော် delete နဲ့လည်းရတယ်နော် okay ကျွန်တော်က shortcut key အနေနဲ့တင်ချင်သေးတယ်ဒါကျွန်တော်ပြန်ထောက်ထားလို့နော်ဒါဒီအရေးကျွန်တော်ပြန်ထုတ်ပြမယ်နော် Advanced Tab Advanced Taskbar မလို့ရမှာပေါ့နော်ကျွန်တော်ဒီထဲကိုရောက်လာချင်တာသူဒီထဲမှာရောက်လာစေချင်တာရောက်လာစေချင်တယ်ဆိုလို့ရှိရင်နိုင်မယ် click နဲ့လိုက်မယ် pin to start နေလိုက်မယ်ဒါဆိုလို့ရှိရင်သူဒီထဲကိုရောက်လာနော်ကျွန်တော်ကဆိုလိုချင်တာကဒီကိုလိုချင်တဲ့ software ကိုဒီထဲကိုရောက်စေချင်တယ်ဆိုလို့ရှိရင်ခုနက pin to start နေလိုက်မယ်ရောက်နေတယ်ဆိုလည်း pin to start နေတိုင်းသူဒီထဲကိုရောက်လာမှာနော်ကြိုက်တဲ့ဟာကိုနှိပ်ပါ
ဒါဆိုလို့ရှိရင်ကျွန်တော်ဖွင့်မယ်ဆိုလို့ရှိရင်ဒီဟာနေမယ်ဆိုရင်လည်းရပါပြီနော်โอเคဒါဆိုလို့ရှိရင်9နီး6တော့ဖြစ်သွားပြီနော်နောက်တစ်ခုကကျွန်တော်ဒီဘောတင်ပြရမယ်နော် desktop ဘောတင်မယ်အရင်ခါတိုင်းကတော့တင်ရတာလွယ်တယ်အခုကကျွန်တော်နည်းနည်းလေး version နဲ့ပြင်လာတဲ့အတွက်ကြောင့်မလို့တင်ရတာနည်းနည်းလေးခက်လာတယ်ဘောကိုနှိပ်လိုက်မယ်ဘောကိုနှိပ်လိုက်ပြီးတော့ဒီမှာ open file location ဆိုပြီးနှိပ်လိုက်မယ်နော်အဲ့မှာကျွန်တော်ကဒီမှာ Excel file လေးကိုနှိပ်လိုက်ပြီးတော့ right click နှိပ်လိုက်မယ်ပြီးရင် send to လေးကိုနှိပ်လိုက်မယ်နော် send to နှိပ်ပြီးတော့မှဒီမှာ desktop ဆိုလေးကိုကျွန်တော်လက်မယ် create shortcut ဆိုတာ desktop create shortcut ဒါဆိုလို့ချင်းကျွန်တော်တို့ shortcut အနေနဲ့ရောက်ပါတယ်ဒါရောက်လာနော်အဲ့လိုကနေမှာတခြား shortcut တွေတခြား software တွေကိုလည်းပဲရောက်ချင်တယ်ဆိုလို့ရှိရင်အဲ့လိုပဲနေရမှာနော်ဒီဒါလေးကျွန်တော်ပြန်ဖြတ်ပြမယ်နော်ဟုတ်တယ်သုံးမယ်ဆိုလို့ရှိရင်လည်းရပါပြီနော်โอเคဒီ software မှာမဟုတ်ဘူးနော် Excel မှာမဟုတ်ဘူးကျန်တဲ့ဟာတွေကို desktop ကိုတင်နေတယ်ဆိုလို့ရှိရင်နားလုံးနည်းနဲ့တင်လို့ရမှာနော်နောက်ဒါလေးကိုပြန်ဖြတ်မယ်အဲ့ဒါနေပြီးတော့ဒီမှာ delete နေလိုက်မယ်ဒီ desktop ကိုတင်တာကျတော့လွယ်ပါနော်အဲ့တနည်းမဟုတ်ဘူးလေနောက်တော့အလွယ်တနည်းကတင်နေရဆိုတော့ကျန်တဲ့ဟာတွေလည်းတင်လို့ရနော်နောက်ဒီဟာလေးကိုဖိနေလိုက်နော်ဖိလိုက်ဆွဲလိုက်ပြီးတော့ဒီ screen ပေါ်မှာလွတ်လိုက်နော်ကြာရောက်လာခဲ့ဒါဆိုလို့ရှိရင်သုံးလို့ရရတယ်ဒီ desktop ကိုတင်နေတယ်ဆိုလို့ရှိရင်လည်းတရားဆွဲချပြီးတော့ဒီခုချခြင်းတဲ့နေရာမှာချလိုက်နော်ဒါမှစမ်းဒီတိုင်းတော့နော်ရောက်လာနော်ဒါမှချတဲ့နေမှာအဆင်ပြေတဲ့နေရာမှာချတာအဲ့တော့ဒီကနေဖွင့်ဝင်အဆင်ပြေသွားတယ်ဒီကနေလိုက်လို့ရှိရင်လည်းပွင့်ပါပဲနော်နေလိုက်မယ်โอเคဒါဆိုလို့ရှိရင်ဒီတော့စတင်သုံးလို့ရပါပြီအခုပြောပြတော့တာတော့ဒီ Excel file ဖွင့်တဲ့ချိန်မှာဘယ်ကနေကိုကြိုက်တဲ့နေရာနဲ့ဖွင့်လို့ရပါတယ်ပေါ့နော်ဒါခါကြာလို့ရှိရင်ကျွန်တော်တို့က software ကိုသုံးနေတဲ့ software ပြောင်းနေတာမျိုးလေးဖြစ်တတ်ပါတယ်ဒီကနေရှာလိုက်ရတယ်ဆိုတာမျိုးပြတယ်လား software အားလုံးကတော့ဒီ start ဆိုတဲ့နေရာလေးကိုနှိပ်လိုက်လို့ရှိရင်အကုန်လုံးဒီထဲမှာအကုန်ရှိရပေါ့နော်သုံးနေတဲ့ software ကိုရှာလို့ရတယ်ပြီးရင်ကိုလိုချင်တဲ့ဟာကိုဖိဆွဲပြီးတော့ဒီဘက်ကိုတင်လိုက်ရတယ်မလိုချင်ဘူးဒီမှာများနေရဆိုလို့ရှိရင်ကျွန်တော်တို့တစ်ချက်ဒါလေးနှိပ်ပြီးတော့ right click နှိပ်ပြီးတော့ delete နှိပ်လိုက်ရတယ်နော် okay အားလုံးအဆင်ပြေပြီလို့ထင်ပါတယ်ကျွန်တော်နောက်နေ့ဒီမှာလည်းပဲဒီ Excel နဲ့ပတ်သက်တဲ့သင်ခန်းစာတွေအများကြီးတင်ပြသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုအားပေးကြပါဦးလို့ပြောချင်ပါတယ်ကျွန်တော် channel လေးကိုလည်း like and subscribe လုပ်ပြီးတော့အားပေးကြပါဦးခင်ဗျာအားလုံးကိုကျေးဇူးတူပဲတင်စီပါတယ်ခင်ဗျာ